need a few more pints to sing along, don't you? Hello, I'm Wimbing Lawashi. We're at Etihad Stadium, Chiu Yang Liwari. Manchester Derby, we're going for Love Love Live now, no? Yeah, I'm not going to scream on you, yeah. I'm not going to be a mini-ga season, huh? Man City ga United go, ตรงนี้สรุปเนี่ยไหนเกะหาตัวถ้าไล่เปลี่ยนเนี่ยบ่เนาะมันนี่ก็หาเปลี่ยนเนี่ยนะแต่ก็เนาะนอกกันนี่ภิกษุสุบิแล้วย่าเลยดูไปบ่ตัวเยอะๆแล้วบ่ภิกษุย่าดูไปบ่โอเคฉันละจะไปเนาะอะกูช่วยเนี่ยดิอะเปียเอาอวาดิอวายนี่เนี่ยบ่เนาะตรุอ่ะบาแล้สรุปอะไรอ่ะดิออกมาติ๊กเก็ตมาแต้มสิไปแล้วดิมาแต้มสิไปแล้วตรุอ่ะ แล้วแม่กูอยากอะไรพี่ไอ้พวกกันเนี่ยหวยน้อล่ะบ่เนาะไอ้นี่หาเนี่ยกะปะเกงตัวตัวล่ะบ่ฮู้กูไอ้นี่หาเนี่ยลูเวนปอกดิบ่เนาะไอ้นี่อะลงๆเนี่ยที่ปะวุ้นเจมาส่วนจริงๆแล้วก็เราโหเป็ดแช้มมาเลยเลกูเราชิมเลกูดิเป็ดแช้มมาเลกูเราชิมลูเวนเนี่ยปอกดิบ่เนาะอะแล้วหาตรุอ่ะณแช้มคว้ยอ่ะเลโหเป็ดแช้มอ่ะ United City fan นี่ที่เป็ดแช้ม United fan นี่สุดที่คว้ยไปบ่เนาะตัวแฟนโหณแช้มคว้ยอ่ะเลโหเราชิมลูเวนเนี่ยปอกดิบ่เนาะอะแล้วหาตรุอ่ะณแช้มคว้ยอ่ะเลโหเป็ดแช้มอ่ะ ဒီဘက်အလုံးဆိုလို့ရှင်စီတီနဲ့မန်ယူဖန်တွေကသူတို့ကက်နေရအဲ့အလုံးဆိုရှင်ဟောအဲ့အလုံးမှနေပြီးတော့မန်ယူနိုက်တက်ဖန်တွေကိုအဲ့ဒီစီတီဖန်တွေနဲ့သူတို့ကမှစကားအင်းနဲ့ရန်ရှိကြတော့နော်ဟိုတနေ့ကသင်ပေးထားတဲ့အတိုင်းသူတို့လူစကားတွေများတယ်အဲ့သူတို့ရန်ရှိကြတော့နော်အဲ့လိုမျိုးအဲ့တော့ရဲကြီးလည်းအများကြီးစံတမ်းမျိုးနေမျိုးဆိုလို့ရှင်ရဲကြီးကပုံပြီးစောင့်ပြီးတယ်ဘာလို့ဆိုတမျို
ဒါကသူကတော့ညလမ်းမနဲ့ကြည့်ရတယ်ဆိုလမ်းမနဲ့ကြည့်ရခုနပြတဲ့ဟာကတော့ဒီဘေးပေါ့နော်ဘေးအဲစတေဒီယမ်ဘေးပေါ့သူကလည်းမလမ်းမရှိဘူးအဲ့လိုမျိုးသူရတယ်မျိုးလာကြတယ်မမျောနေပဲနဲ့အပေါ့ရပါတယ်ကောင်းလေးကြောင့်နဲ့ပြေးပြီးတော့လက်မဲ့ရတယ်ရက်မဲ့ရပြီးတော့အခုစီရီကိမ်ကိုကြည့်တယ်ပေါ့နော်စီရီဟောပါတာမန်ချက်စတာဒါဘီကိုကြည့်မှဖြစ်ပါတယ်ဒါကျမရဲ့ my new friend say hello ဟုတ်ပြီနော်မွေးတာသူကပြည်နေတာဒီမှာမွေးတာပေါ့နော်အဲ့ဒါကြာတိကျကတော့လေဟိုအပေါ်ဟိုအပေါ်ဆုံးပါတယ်ဒါပေမဲ့လိမ့်စားမရှိဘူးကဲလို့လာကြအစခုနပြောတဲ့အပြာကြီးရောက်ပါပေါ့နော်ကိုကိုယ်တိုင်လမ်းလျှောက်နေတာဖြစ်ပါတယ်ကူမန်ချက်စတာဒါဘီကိုကြည့်ဖို့ရောက်နေတယ်ကွင်းထဲမှာရောက်နေတယ်ပေါ့နော်ဒီဟာကအခုဒီမှာမြင်ရတဲ့ဒီရောင်လေးဒီလေမော်ရမတန်းကားထားပေးအဲ့ဒါကဒီညတဲ့ fan တွေပါအကုန်လုံးပေါ်တယ်မျိုးဒီ10 minute နဲ့ကားထားပေးရပေါ့နော်ဒီ fan တွေရဲ့အများတော့သူ့နဲ့ရဖြစ်မှာဆိုလို့ပေါ့နော်ကားထားပေးရအခုတော့ဒီမှာသူ့ကိုစပြီးကန်လာတော့မယ်နည်းနည်းတော့ဝေးတယ်အပေါ်တန်းနေချင်းနေတာဒါပေမဲ့ရတဲ့အရာရာ ticket နဲ့ကောက်ကွယ်ပြီးတိုင်းရတော့နည်းနည်းတော့ပြန်သွားတယ်ပေါ့နော်ဒီအချိန်ကကော်ဖီနပတ်ဝယ်ကော်ဖီနပတ်ဝယ်ပြီးတော့ထိုင်နေနေရပြန်သွားပါမယ်ရှင်အတန်ကြာလားမကြာလားတော့ဒီမှာတော့ဆူနေဒါကတော့ free kick ပြသနေတာဖြစ်ပါတယ်စီဒီဖန်နေတော်တော်ငြိမ်ကြသွားတယ်အတန်ကြာတယ်အတန်ကောင်းကြာတယ်ဘာခုမှမကြားရဘူး free kick ပြသနေတာဖြစ်ပါတယ်ဆိုရစားတဲ့နာစီဒီဖန်နေ
တော့မဟုတ်လို့ရှိရင်ဝယ်စီးနိုင်ရောကဲဒီနေ့ပွဲကြည့်လို့ပြီးပါပြီမချစ်ပါနဲ့ဒီကကိုသားရလားရှိရသေးလားကလေးတော့ဘောလုံးပြီးပွဲကြည့်ပြန်လာတယ်ကဲဒီနေ့တော့ကြည့်လို့ကောင်းတယ်ပေါ့နော်အဲ United လည်းပထမဆုံးအဲဒီကိုမှာဟိုလေကန်ကန်ကောင်းတော့လည်းပါတယ်တကယ်တော့လေးသီလားဒါပေမဲ့လေ United ရဲ့ဟိုလေနောက်ဟိုလေ defense ကလည်းအရင်ကောင်းတယ်ခံစစ်ကလည်းအရင်ကောင်းတယ်ဘာကြည့်လဲဒါလားပါလိမ့်မယ်ခက်စကအရန်ကောင်းတဲ့ဒီလေးအဲကိုသမားဆိုတော်လို့ပြောလို့ရမယ်နော်ဒါဆိုတော့ကြည့်လို့ရအရန်ကောင်းတဲ့ပွဲဖြစ်ခဲ့တယ်ကဲအားလုံးပဲကျေးဇူးနဲ့ပေါ့နော်ဟာလေး live ပြန်မလိုက်လို့လည်းပြောရဲပြောတော့ live သွင်းနေရင်လည်းဒါမှထင်မဲ့ပဲကြည့်ပြန်သွားတာပေါ့နော်ကျေးဇူးကြိုက်တင်ပါတယ်လို့အားလုံးပြောချင်ပါတယ် ticket ကဟာပေါင်100ပေးရတယ်ဒါသူကတငယ်ချင်းနဲ့ကြည့်ဖို့ပဲထားတာ ticket တငယ်ချင်းကမကြည့်နိုင်နဲ့မလာနိုင်တဲ့အတွက်သူငယ်ချာရောင်းပေးပါလို့ပြောတော့သူကနဲ့ကိုအမဆက် state တစ်ခုနဲ့ပတ်သွားပြီးတော့ကျဲမဲ့လို့လည်းသူကဒါမိရနေဝယ်မလားတကယ်ချွဲကြည့်မလားငါမတကယ်ပူရှိရဲတဲ့ဟာလေဘလောက်လဲဆိုတော့100တဲ့ယူလာဆိုတော့တရားစွတ်တန်လီနော်ဆိုတော့ခုချိန်မှာတော့ရလို့ရှိရင်ငါဟွာလာပေးရမှာ哦အဲ900အနည်းဆုံးပေးရမယ်အဲ့လိုများဆိုတော့မလေးဟာလေကြည့်ကြည့်မယ်ဆိုပြောဝယ်လိုက်တာဆိုတော့အရင်ကြည့်လို့ကောင်းရဲ့လေပြောလဲပြောခဲ့တယ်အလုံးမဲ့အဖေကြီးစဉ်းစားကြည့်ပါလေလို့ဒါပဲနော်